ပြီးခဲ့တဲ့သတင်းပတ်ကုံကပြီးစီးခဲ့တဲ့ထိုင်းရွေးကောက်ပွဲဟာအားလုံးသိထားကြပြီးဖြစ်တဲ့အတိုင်းလေးလာစောင့်ကြည့်သူတွေအံ့ဩသွားရလောက်တဲ့ရလက်မျိုးတွေထွက်ပေါ်ခဲ့ပါတယ်။ပြုပြင်ပြောင်းလဲရေးဝါဒီတွေလို့သတ်မှတ်နိုင်ပြီး MFP လို့အတူကောက်ခေါ်ဝေါ်ကြတဲ့ Move Forward Party ဟာရွေးကောက်ပွဲမှာမဲအများဆုံးအနိုင်ရသွားခဲ့ပါတယ်။အဓိကအတိုက်ခံအင်အားစုလို့သတ်မှတ်ခံရပြီးရွေးကောက်ပွဲမှာအမတ်နေရာအများဆုံးရရှိလိမ့်မယ်လို့ထင်ကြေးပေးခံထားရတဲ့ဖြူတိုင်းပါတီ PTP ထက်တောင်ပိုကောင်းတဲ့စွမ်းဆောင်မှုမျိုးကို MFP ကပြသခဲ့တာပါပြီးတော့လက်ရှိအာဏာရကွန်ဆာဗေးတစ်အင်အားစုတွေနဲ့စစ်တပ်ကလူလားထောက်ခံတဲ့ပါတီတွေကတော့ရွေးကောက်ပွဲမှာဝက်ဝက်ကွဲရှုံနေခဲ့ပါတယ်ရွေးကောက်ပွဲရလဒ်တွေထင်သာမြင်သာထွက်ပေါ်လာပြီးရပ်ပိုင်းအတွင်းမှာပဲ MFP ကဥဆောင်ပြီးအတိုက်ခံပါတီတွေညွန်ပေါင်းအစိုးရဖွဲ့စည်းဖို့လက်တွေ့အကောင့်ထဲပေါ်လာပါတယ်အဲ့ဒီထဲမှာ PTP လည်းအပါအဝင်ဖြစ်ပါတယ် MFP ရဲ့ခေါင်းဆောင်ပီတာလင်ဂျာရွန်ရက်ကသူ့အနေနဲ့ဝင်ကြီးချုပ်ယာရူးကိုမျှော်လင့်ထားတယ်လို့အတီလင်းထုတ်ပြောခဲ့ပါတယ်ရွေးကောက်ပွဲမှာမဲအများဆုံးရခဲ့တဲ့ပါတီရဲ့ခေါင်းဆောင်ကနိုင်ငံခေါင်းဆောင်တစ်ဖြစ်တဲ့ဆိုရာဟာအင်မတန်ရိုးရှင်းပြီးလက်တွေ့ကျတဲ့မျှော်မှန်းချက်ဖြစ်ပါတယ်ဒါပေမဲ့ရှေးရိုးဆွဲအစဉ်လာတွေကိုတော်လှန်ပြောင်းလဲဖို့ကြွေးကြော်ထားသူတဦးအတွက်တော့ဝင်ကြီးချုပ်ဖြစ်ဖို့ဆိုတာလက်ရှိအခြေအနေမှာစိန်ခေါ်မှုတွေတပုံတပင်နဲ့စူးခင်းလန်းကိုဖျက်ရမယ့်အတိတ်ပဲဖြစ်နေပါဗျ MFP ဟာထိုင်းရွေးကောက်ပွဲကြိုမဲဆွယ်စည်းရုံးရေးကာလတွေမှာတမယိုးကြအတွေးအမြင်တွေကိုချိုးဖျက်ပြီးလူမှုကိုအထူးသဖြင့်လူငယ်တွေကိုဆွဲဆောင်ဖို့ကြိုးစားခဲ့ပါဗျ MFP ရဲ့ရွေးကောက်ပွဲကြိုဂရီတွေထဲမှာလူပြောအများဆုံးကတော့တရားလွန်အခွင့်အထူးရရှိနေတဲ့ဘရင်စနစ်ကိုကာကွယ်ပေးနေတဲ့ဥပဒေတွေကိုပြန်လည်ပြင်ဆင်ဖို့ကြိုးစားသွားမယ်ဆိုတာပါပဲ2020ပြည့်နှစ်ကစလို့ထိုင်းမှာလူငယ်တွေဥဆောင်ပြီးဘရင်စနစ်ရဲ့လွန်ကဲတဲ့အခွင့်အရေးတွေရပိုင်ခွင့်တွေကိုထိန်းချုပ်ပေးတဲ့ကြောင်းတောင်းဆိုမှုတွေအားကောင်းလာခဲ့ပါတယ်။အရင်တုန်းကတော့ထိုင်းမှာဘရင်ကိုနိုင်ငံဖခင်လို့တောင်တင်စားပြီးဘရင်နဲ့တော်ဝင်မိသားစုဆိုတာစိတ်နဲ့တောင်မပြတ်မှားကောင်းတဲ့နတ်ဖျားတွေလို့တောင်သတ်မှတ်ယူဆပြီးအထွတ်မြတ်ထားခဲ့ကြပါတယ်။တော်ဝင်မိသားစုကိုကာကွယ်ပေးထားတဲ့ဥပဒေတစ်ခုဆိုရင်လည်းထိုင်းမှာတွေမကဘဲကဘာပေါ်မှာပါအတော်လေးနာမည်ဆိုးနဲ့လူသိများပါတယ်။ထိုင်းနိုင်ငံမှာဘရင်နဲ့တော်ဝင်မိသားစုကိုလှောင်ပြောင်ရင်စော်ကားရင်ဝေဖန်တိုက်ခိုက်ရင်အမြင့်ဆုံးထောင်ဒဏ်15နှစ်ထိကြာခံရမယ်လို့အဲ့ဒီဥပဒေကသတ်မှတ်ထားပါတယ်။ထိုင်းမှာစစ်တပ်ကသူတို့ကိုသူတို့ဘရင်စနစ်ကိုအစွမ်းကုန်စောင့်ရှောက်နေတဲ့မျိုးချစ်ကာကွယ်သူတွေလို့ပုံစံဖန်ထားပါတယ်။တစ်ဖက်မှာလည်း2014တုန်းကအာဏာသိမ်းခဲ့တဲ့ထိုင်းစစ်တပ်ကလူလားတဲ့နိုင်ငံရေးအင်အားစုတွေဟာအတိုက်ခံတွေကိုဖိနှိပ်တဲ့နေရာမှာတော်ဝင်မိသားစုကာကွယ်ရေးဥပဒေတွေကိုလူရဆွဲအတုံးချခဲ့တယ်ဆိုတော့ဝေဖန်မှုတွေထွက်ပေါ်နေပါတယ်အတူချုပ်ပြောရရင်တော့ဘရင်စနစ်ကိုလူလာပြီးကွန်ဆာဗေးတစ်တွေရဲ့ထောက်ခံမှုကိုရထားတဲ့ထိုင်းစစ်တပ်ဟာဘရင်စနစ်နဲ့ပတ်သက်လို့ကြီးကြီးမားမားပြင်ဆင်ပြောင်းလဲမှုတွေလှုပ်ဆောင်ခြင်းနဲ့ MFP ကိုမျက်မှောင်ကျိုးတာမဆန်းလှပါဘူးဒီတော့ MFP ဥဆောင်လာမဲ့ညွန်ပေါင်းအစိုးရနဲ့ပီတာဝင်ထိုင်နေမဲ့ဝင်ကြီးချုပ်နေရာတွေကိုမြင်ရတွေ့ရတာဟာထိုင်းနိုင်ငံရေးမှာဩဇာကြီးမားနေစေဖြစ်တဲ့စစ်တပ်အတွက်ရောကွန်ဆာဗေးတစ်အင်အားစုတွေအတွက်ပါဥနုကျွဲခတ်ဖြစ်လာပါလိမ့်မယ်။ထိုင်းတော်ဝင်မိသားစုက MFP ပေါ်ဘလို့သဘောထားမျိုးရှိမလဲဆိုတာကလည်းတကူးတကရှင်းပြနေဖို့မလိုတော့ပါဘူး။ဒီတော့အနှစ်ချုပ်ဆိုရရင်ပီတာကိုဝင်ကြီးချုပ်အဖြစ်ထိုင်းစစ်တပ်ရောတော်ဝင်မိသားစုရောကွန်ဆာဗေးတစ်တွေကပါလုံးဝမမြင်ကျင်ကြပါဘူး။ထိုင်းနိုင်ငံရဲ့ဖွဲ့စည်းပုံဥပဒေနဲ့ဝင်ကြီးချုပ်တစ်ရွေးကောက်တင်မြောက်ပုံလုံထုံးလုံနီးတွေကိုဒီနေရာမှာနည်းနည်းဖြတ်ပြောဖို့လိုပါလိမ့်မယ်။စစ်တပ်အာဏာသိမ်းထားချိန်မှာပြင်းစင်ရွေးဆွဲခဲ့တဲ့ဘွယ်စည်းပုံဥပဒေအရထိုင်းမှာအထက်နဲ့အောက်လွှတ်တော်နှစ်ရပ်ရှိပါတယ်။အထက်လွှတ်တော်မှာအမတ်နေရာစုစုပေါင်း250ရှိပြီးရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်ထားသူတွေမဟုတ်ပါဘူး။အားလုံးကိုစစ်တပ်ကခန့်အပ်ထားပြီးကွန်ဆာဗေးတစ်တွေလို့အလွဲတကူသတ်မှတ်နိုင်ပါတယ်။ရွေးကောက်ပွဲကတော့အောက်လွှတ်တော်အမတ်နေရာ900အတွက်ရှင်ပြိုင်ရတာပါ။အဲ့ဒီထဲမှာမှမဲဆန္ဒနဲ့400စာရှင်ပြိုင်မှုကနေပဲအောက်လွှတ်တော်အမတ်တွေကိုတိုက်ရိုက်ရွေးကောက်နိုင်မှာဖြစ်ပြီးကြံတဲ့အောက်လွှတ်တော်အမတ်နေရာ100စာကိုအချိုးကျကူစားပြု PR စနစ်နဲ့ခြံလှပ်ထားပါသေးတယ်။ပြီးတော့မှလွှတ်တော်နှစ်ရက်ပေါင်းအမတ်950ကဝင်ကြီးချုပ်တစ်ကိုမဲပေးရွေးချယ်ရမှာဖြစ်ပါတယ်။ဒီတော့ဝင်ကြီးချုပ်ဖြစ်လာမဲ့ပုဂ္ဂိုလ်ဟာလွှတ်တော်နှစ်ရက်ပေါင်းအမတ်ဦးရည်ရဲ့ထောက်ဝက်ကျော်ဖြစ်တဲ့ထောက်ခံမဲ356မဲရဖို့လိုပါတယ်။အသက်42နှစ်အရွယ်ပီတာက MFP ဦးဆောင်စုစည်းထားတဲ့ညွန့်ပေါင်းအင်အားစုဟာအောက်လွှတ်တော်အမတ်နေရာ313ခုထိရရှိထားပြီးဖြစ်တယ်လို့ပြောပါရယ်။သူကထောက်ခံမဲ့အရေအတွက်386ခုပြည့်တဲ့အထိဆက်ပြီးစီးရုံးရေးဆင်းနိုင်မယ်လို့ယုံကြည်နေကြောင်းကြွေးကြော်ခဲ့ပါရယ်။ပီတာကအထက်လွှတ်တော်အမတ်တွေထဲမှာတော့ည
ညပေါင်းအစိုးရဘက်ကိုယိမ်ပြီးသူ့ကိုဝင်ကြီးချုပ်ဖြစ်ထောက်ခံသူတွေရှိလာအောင်ညှိနှိုင်းနိုင်ဖို့ယုံကြည်ချက်ပြင်ပြနေပါတယ်။ဒါပေမဲ့လောလောဆယ်ပီတာအကြက်အယိုက်ဆုံးဖြစ်နေတာကနောက်ထပ်လိုနေတဲ့63မဲစာလွှတ်တော်ဆန္ဒမဲတွေကိုအထက်လွှတ်တော်အမှတ်250ထဲကနေဘလို့နှိုက်ထုတ်ရမလဲဆိုတဲ့မေးခွန်းပါပဲ။အာနာသိမ့်ခဲ့တဲ့ထိုင်းစစ်တပ်ဟာလွှတ်တော်တွေကအမှတ်နေရာစုစုပေါင်း3ပုံ2ပုံကိုသူတို့ရဲ့လက်ဝေခံတွေကြီးခြံထားခဲ့တာဖြစ်ပါတယ်။စစ်တပ်ရဲ့လက်ဝေခံတွေပြပြီးအားလုံးကပီတာကိုဝင်ကြီးချုပ်မဖြစ်စေချင်လောက်ဘူးလို့ရေပူရယူဆရမှာပါ။အခုဆိုရင်အထက်လွှတ်တော်အမှတ်တချို့ကသူတို့ဟာဘာအကြောင်းနဲ့မှပီတာကိုထောက်ခံပေးမှာမဟုတ်ဘူးလို့အတိအလင်းပြောလာကြပါတယ်။အားလုံးလိုလိုတူညီနေတဲ့အကြောင်းပြချက်ကတော့ဘရင်စနစ်နဲ့ပတ်သက်လို့ပီတာရဲ့သဘောထားအမြင်ကိုမကြိုက်လို့သူ့ကိုစန့်ကျင်မဲ့ဆိုတာတွေကြီးပါပဲ။ပညာတတ်တွေယာဒူးကြီးပုံကိုယ်တွေဖြစ်တဲ့အတိုင်းစစ်တပ်အားပေးကွန်မြူနစ်တွေပြီးပြီးသူတို့ကာကွယ်မှထိုင်းဘရင်စနစ်တည်တတ်နေမယ်လို့အဲ့ဒီအထက်လွှတ်တော်အမတ်တွေကယုံကြည်နေဟန်ရှိပါတယ်။ပီတာကတော့သူဟာထိုင်းပြည်သူတွေအများဆုံးယုံကြည်ထောက်ခံတဲ့နိုင်ငံရေးသမားဆိုတာရွေးကောက်ပွဲမှာမှတ်ကြောက်တင်ခံပြီးဖြစ်တာကြောင့်လွှတ်တော်အမတ်တွေဟာပြည်သူစံနာကိုဖျက်လို့ဖျက်စီးမလုပ်တင်ကြောင်းသတိပေးထားပါတယ်။ဒါပေမဲ့အထက်လွှတ်တော်အမတ်တွေကတော့ပီတာဝင်ကြီးချုပ်ဖြစ်တောင်းဝင်မယူမှသာသူတို့စီကထောက်ခံမဲ့တချို့ကိုခွဲပေးမယ်ဆိုတာမျိုးအကြက်ကင်လာနိုင်ပါတယ်။အဲ့ဒီကိစ္စမျိုးတကယ်ကြုံလာပြီဆိုရင်ညွန်ပေါင်းအစိုးရအတွက်အထူးသဖြင့် MFP အတွက်အတော်လေးအကျက်ရိုက်နိုင်ပါတယ်။ညွန်ပေါင်းအစိုးရဖွဲ့နိုင်ခဲ့ရင်တော့ခေါင်းဆောင်ခွင့်ကိုပါတီကလက်လွတ်ရမယ့်သဘောမျိုးဖြစ်နေတာကြောင့်ပါ။တကယ်လို့အခြေအနေတွေကိုပြက်ပြက်သားသားလက်ဦးမှုယူပြီးမရှင်းလင်းထားဘူးဆိုရင်ရွေးကောက်ပွဲမှာမဲနေနေပဲရတဲ့တိုင်အောင်ပါတီငယ်တွေစီယုံအထက်လွှတ်တော်အမှတ်250ရဲ့မဲတွေကိုပါထည့်ပေါင်းပြီးကွန်ဆာဗေးတစ်တွေဆက်မင်းမှုနေမဲ့အနေရကိုလည်းထည့်မတွက်လို့မရပြန်ပါဘူး။ဒီအချက်တည်းဟာလာမယ့်ရက်ပိုင်းတွေမှာပိုပြင်းထန်လာနိုင်ပါတယ်။ပီတာအနေနဲ့ညွန်ပေါင်းအစိုးရအသစ်ကိုလမ်းဖွင့်ပေးဖို့သူ့ရဲ့ဝင်ကြီးချုပ်ဖြစ်ခွင့်ကိုအလျှော့ပေးစွန့်လွှတ်ရမယ်ဆိုရင်မတရားဘူးလို့ပဲယူဆပါလိမ့်မယ်။ဒါပေမဲ့ရှီရင်ဆွဲလွှတ်တော်အမတ်နေရာ313နေရာကိုထပ်မတိုးနိုင်ရင်ကွန်ဆာဗေးတစ်တွေဘက်ကတောင်းဆိုမှုကိုထည့်စင်းစားရလာနိုင်ပါတယ်။လက်တွေ့ကြကြပြောရရင်ပီတာဟာအထက်လွှတ်တော်အမတ်250ထဲက80ဝန်းကျင်ရဲ့ထောက်ခံမှုကိုဘလို့မှရရှိလာမှာမဟုတ်ပါဘူးပီတာပြောခဲ့သလိုပဲလူလူစန္ဒကိုလေးစားပေးတဲ့နယ်ဆိုရင်တော့ထိုင်းစစ်တပ်ကျိုးဆွဲရာလိုက်ကနေရတဲ့အထက်လွှတ်တော်အမတ်အများစုကဒီသဘောထားကိုမျက်ွယ်ပြုထားမှာပါပဲလာမယ့်ရက်ပိုင်းတွေအတွင်းပီတာအနေနဲ့နောက်ထပ်နိုင်ငံရေးမဟာမိတ်အင်အားစုတစ်တွေကိုထပ်မံစီးယုံနိုင်အောင်မလားဆိုတာကိုစောင့်ကြည့်ရပါမယ်ရွေးကောက်ပွဲမှာအမကန်းအနိုင်ရခဲ့ပေမဲ့လွှတ်တော်မှာဝင်ကြီးချုပ်အဖြစ်လက်တွေ့တင်မြှောက်ခံရဖို့ကတော့ပီတာရောMFP ပါနောက်ွယ်ကအားထုတ်မှုတွေအများကြီးကြော်ဖြတ်ရအောင်ပါပါပြီးတော့ဘဲလန်းချောင်းကမှလွယ်မှာမဟုတ်ပါဘူးဘာပဲဖြစ်ဖြစ်ပြိုင်ဘက်တွေကိုအခွင့်အရေးလုံးဝမပေးဘဲသူကိုယ်တိုင်လူလားနေတဲ့ထိုက်တန်တယ်လို့ယုံကြည်မှုရှိနေတဲ့ဝင်ကြီးချုပ်နေရာကိုလက်လန်းဖို့အတွက်ပီတာရှောက်ရမယ့်လမ်းတွေရှေ့ရှေ့ဝေးဝေးကြံနေတော့ပါပြီးတော့အဲ့ဒီလမ်းတွေဟာပန်းခင်းထားတာမဟုတ်တာတော့ကျင်းသေးပါတယ်